ဒေါကဂျီမှာအားအားကြီးတဲ့ပြင်းပြတဲ့ဆိုတိုင်းအန်နီယမရှိပါဘူး။ဒါဟာဘေးကင်းစိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေ။ BIU Justice ဆိုရင်ပေါ့။ခေါင်းကြိုက်ချင်းနဲ့ပြားနာခြင်းမျိုးကိုအ <li> မြန်ဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတဲ့ BIU Justice နံပါတ်1 American Pirazoo ဟာကမ္ဘာပေါ်မှာ COVID-19 ရောဂါကူးစက်သူဆယ်တန်းပြတဲ့ပထမဆုံးနိုင်ငံဖြစ်လာခဲ့ပါတယ်။ John Hopkins တက္ကသိုလ်ရဲ့ထုတ်ပြန်ချက်တွေအရ November 6ရက်မှာ American Pirazoo အနေနဲ့ အခုလိုမျိုးမလိုလားစရာကိငကနတ်မှတ်တိုင်တစ်ခုကိုစတင်ကြော်လွန်လာခဲ့ကြတဲ့ကြားသိရပါရတယ်တက်တိုက်ဆိုင်ဆိုင်အဲ့ဒီနေ့မှာပဲတကမ္ဘာလုံးအတိုင်းအတာနဲ့ကဲ့ယောဂါကုဆတ်ခံရသူ100 60ပြည့်ခဲ့ကြသောကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကကြေညာခဲ့ပါတယ်အမေရိကန်ဟာကမ္ဘာပေါ်မှာယောဂါကုဆတ်မှုတွေအပြင်အသေးပြောက်ပေါအများဆုံးနိုင်ငံအဖြစ်ရက်တည်နေပါတယ်အခုဆိုရင်အမေရိကန်မှာယောဂါကြောင့်သေဆုံးသူ2000လောက်ကျော်တိညာပြနေပါပြီ American နိုင်ငံ Washington ပြည်နယ်မှာလွန်ခဲ့တဲ့194ရကပထမဆုံး Covid-19 ရကကူးစက်လူနာကိုရှာတွေ့ခဲ့ပြီးတဲ့နောက်လက်ရှိအချိန်အထိဖြစ်ပျက်ပြောင်းလဲလာခဲ့တာပါ American မှာကပ်ရောဂါတတိယလှိုင်းရိုက်ခတ်နေတယ်လို့ဂျပန်ကသုံးသပ်ထားပြီးနေလည်ကူးစက်နှုန်းကလည်းပြီးခဲ့တဲ့ရက်ပိုင်းတွေမှာစံချိန်တင်ဆက်တိုက်မြင့်တက်နေပါတယ်အခုဆိုရင်တနေ့ကိုလူပေါင်း3000တောင်ကျော်ရောဂါကူးစက်ခံရတဲ့အနေအထားဖြစ်လာပြီးတော့ လုံကျဲစရိုက်တွင်ကုဆက်လူနာတက်တန်းကြော်တိုးပွားခဲ့ပါတယ်ဒါကဘာလို့မှဒီပယူ widetilde ရှိထားတဲ့ COVID-19 လူနာအလုံးရဲ့၅ပုံ၃ပုံဟာ American မှာဖြစ်ပြီးသေဆုံးသူစုစုပေါင်းရဲ့၁7ရာခိုင်နှုန်းကလည်း American နိုင်ငံသားတွေပါကုသမှုနိလန့်တွေတိုးတက်လာတာကြောင့်ကဲ့ယောက်ကပထမလှိုင်းလုံးကလို့အသေးပြောက်မများတော့ပေမဲ့ပြီးခဲ့တဲ့၅ရက်ဆက်တိုက်တနေ့ကိုလူတထောင်ကျော်သေဆုံးခဲ့တာကိုတွေ့ရပါတယ် American ရွှေကပွဲမှာအနံ့ရပြီး သမရအစ်ဖြစ်လာတော့မဲ့ဂျိုးဘိုင်ဒန်ကတော့အင်ဖြူရကိုသူတွားရောက်တာနဲ့ကက်ယောကထိန်းချုပ်ရေးကိစ္စကိုအူစားပေးအဆင့်အကံ့တွေတုံပြံသွားမယ်လို့ကတိပြုထားပါဗျ။လလဆယ်အခြေအနေတွေအရ Texas ဟာ American Ma Yoga Dan ကိုအစိုးဆုံးစက္ကစားရတဲ့ပြည်နယ်အဖြစ်ရပ်တည်နေပါဗျ။ November 9ရက်မှာတော့ Texas ဟာ American Ma ကုတ်ဆက်လုနာတသန်းပြင်းမြောက်တဲ့ပထမဆုံးပြည်နယ်အဖြစ်မှတ်တမ်းဝင်လာခဲ့တယ်လို့လည်းသိရပါပါရှင်။